ကလေးက20လေးက20ကားမျိုးစားအတိုယိုတာအစားတော့15ယောက်စီဟုတ်အားလုံးမိသားစုက15ယောက်ရှိတယ်အ15ယောက်ရှိတယ်ဆိုတော့မမေကဟောပေါ့နော်ဒီကားလေးနဲ့ခီးသွားမယ်ဆိုရင်3စီး2စီးအဲ့လိုသွားရတယ်ဟောကားကြီးတစ်စီးလိုချင်တယ်ပေါ့သူပြောနေတာနှစ်နှစ်အောင်ရှိနေပြီနှစ်နှစ်လောက်ရှိနေပါအပြိုကြီးလေအပြိုကြီးဆိုတော့ဟိုဘယ်မှာမဲစောင်းမှာအပူပဲမရှိဘူးစောင်းအတွက်ကဒီမိဘနှစ်ပါးရဲ့အဲနောက်ပြီးတော့စောင်းရဲ့တူတူမ6ယောက်တူတူမ6ယောက်ပဲဒါပဲရှိအေးအဖေနဲ့မေဘောနော်ကဂရောလိုက်တဲ့အချိန်မှာအောက်မှာ comment တွေရေးကြတယ်ဘယ်လိုရေးကြလဲဆိုတော့ဒီလိုခက်ပြက်နေတဲ့အချိန်မှာသူတို့ဘယ်ဟာပတ်စံရှိရလဲဘယ်ဟာပတ်စံရရလဲပေါ့နော်အရင်ချမ်းသာနေရပေါ့အဖေညာဖြစ်တယ်ပေါ့လို့မမောဟိုဒါကတော့တချို့ဟိုဘယ်လိုစိတ်နဲ့ရေးကြလဲမသိဘူးဘယ်လို comment တွေမြင်လိုက်တယ်ကွာအဲ့တော့စောင်းတော့ဘယ်လိုမျိုးပတ်စံရလဲစောင်းတော့အလုံးလုံးတယ်လေစောင်းတော့ချင်းကျိုးတွေချင်းကျိုးတွေဆိုရင်စောင်းတော့15ရက်တစ်ခါလောက်300ဘူးလောက်ဝယ်ရတယ်အဲ့ဟိုနယ်တွေကိုလည်းအများကြီးပို့ရတယ်ဆောင်းတော့ဒီမှာမြန်မာနိုင်ငံမှာကိုစလဲယူပြီးလက်လက်လက်ကဖြန့်တာလေအဲ့တော့အဲ့လိုမျိုးတွေအလုံးလုံးနေတယ်နောက်ပဲတော့ဆောင်းဒီအနုပညာလောက်လုပ်တယ်နောက်ပဲဆောင်းသူ့ကိုရှယ်ယာဝင်ထားတဲ့လုပ်လေးတွေရှိတယ်အဲ့လိုမျိုးလေးပေါ့အဓိကကတော့ဒီဟာတွေကချက်ချင်းဝုန်းနေတူဖြစ်လာမဟုတ်ဘူးလူငယ်တဲ့9နှစ်ရှင်းလောက်တွေကတဲလာတာဖြည်းဖြည်းကြီးနည်းရန်နေပြီးတော့စလာတယ်ပြီးတော့နည်းနည်းအသုံးဖြုံးနည်းနည်းလျှော့ပြီးတော့လူကြီးအသက်ကြီးလာပြီဆိုတော့လေနော်အတုံးချုံနည်းနည်း short လာတယ်အရင်တော့ကတော့ဟိုအဝစ်စားတွေအပိုးလုတ်တယ်တိတ်ပြီးတော့မလုတ်ဖြစ်တော့အဲလိုအပ်တာပေါ့နော်ကို့အတွက်ဒါကိုအရင်ကြိုက်တယ်အရင်လိုအပ်တဲ့ဟာမျိုးဆိုရင်တော့စောင်းဝယ်တယ်ဒါအဲ့လိုမှမဟုတ်ဘဲနဲ့အရင်တော့လည်းမျိုးဟို oversize ဟိုဟာကြိုက်လဲဝယ်လိုက်တယ်ဒီဟာကြိုက်လဲဝယ်လိုက်တယ်ဟို brand အိတ်ဆိုလဲဝယ်လိုက်တယ်အဲ့လိုမျိုးတွေမရှိတော့ဘူးပြီးတော့အပြင်တောက်စားသွားလာတာအရင်ရှောက်ရအရင် short လိုက်တယ်ပေါ့နော်အဲ့ရကုန်မဲ့ပုစံလေးကိုစောင်းဒီမှာဟိုရွှေနည်းနည်းလေးရနည်းနည်းဝယ်ဆုလိုက်တယ်ပြန်မှာဟိုဘယ်လိုပြောမလဲပို့မှလက်ထက်မှ5သိန်းလောက်ရှိရင်ကုန်တယ်ကွာအဲချက်ချင်းလေးတော့ရွှေလေးပါလေရွှေတို့ရွှေစားလေးတွေဝယ်ဆုလိုက်တယ်ပြီးတော့နည်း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 ဆိုရင်လည်းများသွားတယ်လေအဲ့လိုပြအလုံးလုံးတယ်လိုမျိုးဟိုသူ့နိုင်တန်းနိုင်ဖို့အတွက်လည်းအလုံးလုံးတယ်အဲ့တော့ဘယ်ဟာပတ်စံရလဲဆိုတော့အလုံးလုံးပတ်စံရတာပေါ့အလုံးမလုံးပတ်စံမရဘူးလေရှင်းရှင်းလေးပဲဟုတ်ကားမျိုးစားတယ်ကားမျိုးစားတိုယိုတာအစားတော့15ယောက်စီဟုတ်ရှိတော့ရှိရဲ့ဥမာကွာစိန်လက်ကောက်တွေပါအဲ့လိုမျိုးလေးတော့ရှိတာပေါ့နော်အဲ့ဒါလေးကတမိုးကြီးလားမကြီးလားစောင်းမသိဘူးမမေလိုချင်တဲ့ဆိုရင်တော့စောင်းဝယ်ပေးလိုက်တာပဲအဲ့ဒီတခုတော့ရှိတယ်ဘာလို့စောင်းအပြိုကြီးလေအပြိုကြီးဆိုတော့ဟိုပြောမယ်စောင်းမှာအပူပဲမရှိဘူးစောင်းအတွက်ကဒီမိဘနှစ်ပါးရဲ့အဲနောက်ပြီးတော့စောင်းရဲ့တူတူမ6ယောက်တူတူမ6ယောက်ပဲဒါပဲရှိတယ်သူတို့မိဘနှစ်ပါးအသက်ကြီးလာတဲ့အချိန်မှာဟိုပြောမယ်ကျမ်းမကြီးရှိမယ်ကွာအဲ့ဒီအချိန်မှာစောင်းကသူများရှိကိုမျက်နှာငယ်ခံပြီးတော့တောင်းချင်ဘယ်လိုပဲပြောကွာဟိုဟိုအဲ့ဒီမှာမရှိလို့မကူပေးနိုင်ဆိုတာမျိုးလည်းဖြစ်မခံကြဘူးစောင်းဘာလို့ပတ်စံရှာလဲဆိုတော့ဒီမိဘနှစ်ပါးအသက်ကြီးလာမယ်ယောဂရီဖြစ်လာမယ်အဲ့ဒီမှာစောင်းကူပေးနိုင်ရမယ်ဒီစောင်းကတူပြီးတော့အပြူကြီးဆိုတော့စောင်းကအများဆုံးထုတ်ပေးရမယ်ဟိုအိမ်အောင်ညားခိုင်လို့အိမ်အောင်နေမဟုတ်တော့လေညီမလေးလို့အိမ်အောင်နေမဟုတ်တော့ပြီးတော့စောင်းတူတူမရတယ်သူတို့တွေဆိုရင်ဒါစောင်းတို့ပင်ပန်းခဲ့လို့သူတို့မပင်ပန်းစေရအောင်အဲ့ဒီတော့စောင်းကသူတို့အတွက်အရှိကလမ်းကြောင်းပေးရအဓိကစောင်းရဲ့အတွေ့အရအဲ့ဒါဟုတ်ပါလေစောင်းရင်းရတဲ့ပတ်စံတော်များများစောင်းကလှူပြစ်တာများတယ်။အဲပြီးတော့လို့ဆုထားရလည်းရှိပါတယ်။ဟိုမေမေတို့ကတော့ရာရှိတယ်။အဲနောက်ဆုထားရရှိတယ်။နောက်ပြီးတော့အဲ့လိုမျိုးဟိုဒီကားလေးရကြတော့လေမေမေကစောင်းမိသားစုကများတယ်။အဲဟိုအဖေနဲ့အမေပြီးတော့မောင်နှမ၄ယောက်။အဲမောင်နှမ၄ယောက်ကနေပြီးတော့တိုးပွားလာတာတွေဆိုတော့စောင်းတယောက်ပဲအပြိုကြီးလေ။အကျနေသူတွေကတော့အိမ်တောင်နဲ့ကလေးနဲ့အဲ့လိုမျိုးဆိုတော့အားလုံးမိသားစုက15ယောက်ရှိတယ်။အဲ15ယောက်ရှိတယ်ဆိုတော့မမေကဟောပေါ့နော်ဒီကားလေးနဲ့ခီးသွားမယ်ဆိုရင်3စီး2စီးအဲ့လိုသွားရတယ်။ဟောကားကြီးတစ်စီးလိုချင်တယ်ပေါ့။သူပြောနေတာနှစ်နှစ်အောင်ချင်နေပြီ။နှစ်နှစ်လောက်ရှိပြီ။နှစ်နှစ်လောက်ရှိပြီသူပြောနေတာ။အဲ့ဒါနဲ့စောင်းကလည်းဝယ်ပေးချင်တယ်။ဝယ်ပေးချင်တယ်ပေါ့နော်။ဒါကို့အမေလိုချင်ဟိုလိုချင်နေတဲ့အရာလေးဆိုတော့အဲ့ဒါနဲ့စောင်းအဲ့ဒီကားကုမ္ပဏီတစ်ခုနဲ့တီးတော့စောင်းအရှိကြဝယ်မယ်ပေါ့။စောင်းကဒီမှာအဲ့ဒီမှာ300ယောက်ပဲရှိတယ်။အရေးကြဝယ်မယ်ဆိုပြီးတော့စောင်းအမစဉ်းစားလိုက်တာပြည်လဲပြည်လဲပြီးသွားတော့တကယ်တမ်းကျတော့အဲ့ဒီဝယ်မဲချိန်မှာစောင်းဇလန်တွေရိုက်ဖို့အတွက်ဘောတော့စာရုပ်ထုတ်လိုက်ရတယ်ထုတ်လိုက်ရတော့အမနောက်ထပ်ပတ်စံ၄00ကျော်200ကျော်ပြည့်သွားအာဘာလို့လဲမသိဘူးဘာလဲမိဘကိုလုပ်ပေးခြင်းနဲ့စိတ်ပေါ့နော်အစတော့အရေးကြဝယ်မယ်ဟိုအရေးကြတလတ်လတ်သွင်းမယ်လို့စဉ်းစားထားပေမဲ့တကယ်တမ်းဝယ်တဲ့အချိန်မှာဟိုအလုပ်တွေလည်းပေါ်လာတဲ့အတွက်ပြည့်သွားတယ်အဲ့ဒါနဲ့စောင်းအဲ့ဒီကားလေးကိုဝယ်ပြီးတော့မမေတို့လည်းစောင်းပေးလိုက်တာအဲ့ဒီရောအမေမေကဆောင်း surprise လုပ်တော့ဘူးဆောင်းကမမေသဘောအဲ့ကားဝယ်တဲ့ကားရောင်းတဲ့အကိုကြီးကိုလည်းပြောတယ်အကိုမမေသဘောကြရင်ရတယ်နော်မမေယူမယ်ဆိုရင်မမေသဘောအဲဆောင်းကမမေကိုလေအဲလုံးဝဝူးဆို surprise မလုပ်တော့ဘူးအဲသူကြိုက်တာကြီးမမေမိသားဒီကားဝယ်ပေးမယ်သူကပြောတာပေါ့မမေကတော့အရန်ပြောနေတာပေါ့အဲ့တော့ဟုတ်ကဲ့ကိုယ်နော်ဒီဘက်ကိုခင်ပြီးကြရတယ်ဒီဘက်ကိုပြောပြီးတော့ဟုတ်တယ်နောက်ပိုင်းလေဟိုငငယ်တော့ဆိုရင်စောင်းသမားရှာယူရရင်ဟိုပြုတ်ဖို့ကောင်းမယ်ထင်တာလေတကယ်တမ်းတော့ပဲဟုတ်မလဲတကယ်တမ်းကျတော့လေသမားကိုပေးရရင်ပုတ်ပြုတ်ဖို့ကောင်းလားသမားကိုပေးလိုက်လို့ရလာတဲ့အပြုံးနေရလာတဲ့စကားအတန်နေအဲ့လိုမျိုးဟာတွေက
ပို့ပြီးတော့ PD ဖြစ်ကြတယ်ပို့ပို့ပြီးတော့ပေးခြင်းတယ်သူများကိုပေးရတဲ့အရာကအရင်ပြောပါမယ်အဲ့ဒါကိုဆောင်းနားလဲလာတယ်ပြောကြီးပဲလို့ပြောအဲ့လိုဖြစ်ဖို့များပါတယ်ဘာလို့လဲဆိုတော့ဆောင်းကလေးဘာလို့ယုံကြည်ထားလဲဆိုတော့ဆောင်းမိဘလောက်ဆောင်းထံခံနိုင်မဲ့လူမရှိဘူးဆောင်းညီမတွေဆောင်းအမတွေဆောင်းမိသားစုလောက်ဆောင်းထံခံနိုင်မဲ့လူမရှိဘူးအဲ့ပြီးတော့ကျတော့သူတို့တွေကဆောင်းနာမှာတစ်သက်လုံးရှိမှဆောင်းမရှုံဆောင်းမတို့မှမရှုံအပြင်လူဘယ်သူမှမရှုံဆောင်းချစ်တယ်မချစ်ဘူးချစ်တယ်အရင်ချစ်တယ်လည်းရှိတယ်ဒါပေမဲ့ဆောင်းမရှုံသူတို့ဆောင်းနာမှာမရှိနိုင်ဘူးဆောင်းဘယ်လောက်ဆိုဆိုဆောင်းနာမှာရှိမှဆောင်းမရှုံအဲ့ဒါဆောင်းကဘရောမှသူတို့တက်ဆောင်းအချိန်ကုန်မှာမဟုတ်ဘူးဆောင်းမိသားစုလည်းဆောင်းအချိန်ကုန်